ตอนนี้เนี่ยตอนนี้เนี่ยมาเป้าจ้องนี่อยู่หลังไอ้เดียวแม่แม่เนี่ยไอ้ล่ะมาม่าเอมาม่าเอ๊ะฉิดได้ไปเอาล่ะเนาะไปไอ้ล่ะฉิซิ้นโอ้แม่เนี่ยจ้องอยู่ซะต้องเว้ยแหละแกแม่เมียอ่ะหัวมาไอ้ทีเนี้ยต้องเว้ยก็15เว้ยแล้วไปย่าละดูจับดิล่ะจับดิเนาะจ้ะไปไปมิงกลาပါရှင်มิงกลาပါเนาะมิงกลาပါရှင်แกจม่าตะแกก็တော့ဒီနေ့อ่ะဒီတစ်ပတ်စနေမှာကျုပ်ကစော်လေးဟိုဟာအော်ဒါကောက်ထားတာလေးอ่ะအဖေနဲ့အမေနဲ့ဟိုဟာတမတာအဲကွန်းခွက်ကျုပ်ကစော်လေးကိုပြကြင်တာဒါမဲ့လောလောဆယ်တော့အဖေကစားနေပြီဆိုတော့အဲဒီမှာပြီးမှပဲပြတော့မယ်เนาะကျုပ်ကစော်อ่ะကျုပ်ကစော်ကတော့တိတိသားဖြစ်တဲ့အတွက်တော့จม่าအထူးတလဲတော့မိတ်ဆက်เสียတော့မလို့တော့ဘောเนาะแกအဲ့တော့ဒီနေ့ကတော့ကျမအဖေကြိုက်တဲ့တခြင်းလေးတစ်ပုဒ်နဲ့ကျမစိုးပြပြီးတော့ကျမရဲ့ကြာသာပင်းနေလေးကိုစတင်လိုက်ပါအောင်ဆိုရှင်ဟင်းပွဲလေးတွေရောင်းချနေတယ်ကြာသာပင်းနေလေးကိုပြန်ရောက်လို့တော့လာပြီပေါ့နော်ကျမကဒီတစ်ပတ်မှာတော့ဟင်းပွဲလေးကထူးထူးခြားခြားလေးတောဝက်သားလေးဖြစ်တဲ့အတွက်ကျမပထမရတဲ့နေ့ကနေစပြီးတော့မှအော်ဒါလေးကိုကြိုကောက်ထားလိုက်တာပေါ့နော်ဘာဖြစ်လို့လဲဆိုတော့ဟင်းပွဲလေးတွေကိုမရမှာဆိုလို့လေကြိုကောက်ထားလိုက်တာဖြစ်တဲ့အတွက်ကျမကဒီပေါ့နော်အဲတောဝက်သားလေးကိုပွဲ90ပဲရမယ်လို့ပြောတဲ့ခါကျတော့ကျမကြိုကောက်ထားတဲ့အချိန်မှာပွဲ55ပွဲလောက်ရှိသွားတာဖြစ်တဲ့အတွက်တော့ဒီ like ကလေးကနေပြီးတော့မှအခု like ကလေးကိုအခုမှမြင်တဲ့လူအတွက်ကတော့နှစ်ယောက်စာပဲပါပါမယ်ရှင်လူနှစ်ယောက်စာပဲပါပါမယ်နော်အဲ့ဒါလေးကိုကျမသေးသေးချာချာလေးရှင်းပြတာဖြစ်ပါတယ်ကျမရဲ့ဟင်းပွဲတွေကမနော်နှစ်ယောက်စာပဲပါမယ်ဆိုတဲ့အကြောင်းလေးကိုဒါလေးကိုတော့အဲပထမဦးဆုံးလေးပြောထားတာပေါ့နော်တော်ကြာနေရောက်တဲ့ခါကျမှဟဲဟင်းပွဲကနည်းနည်းလေးပဲပါတယ်ဟောလို့ဖြစ်မှာဆိုလို့ကျွန်မတခါတယ်လိုက်ကလေးမှရှင်းပြထားခြင်းဖြစ်ပါတယ်နော်နောက်တစ်ခုကတော့အဲငချင်းဖြူငဆက်နဲ့တညာသိပ်လေးပေါ့နော်ဒါလေးကတော့3-4ယောက်လောက်စားလို့ရပါမယ်ပထမကျွန်မရောင်းနေကြပိုးရှင်အတိုင်းပဲပါပါမယ်ရှင်ဒါလေးကတော့တပွဲကို2000ကျပ်ပါရှင်ဒါလေးကလည်းကျွန်မ15ပွဲလောက်ပဲရပါတော့မယ်နော်ဒီငချင်းဖြူလေးကလည်း15ပွဲလောက်ပဲရပါတော့မယ်ဒီဟာတောဝက်သားလေးကလည်း15ပွဲလောက်ပဲရပါတော့မယ်ဆိုတဲ့အကြောင်းလဲအရင်ဦးဆုံးပြောချင်ပါတယ်เนาะနောက်တစ်ခုကတော့ဆက်သားကြောက်ဆက်သားကြောက်စစ်စစ်မီးဖုတ်ဒီတစ်ပတ်မှာ10ဘူးရပါမယ်เนาะ10ဘူးမဟုတ်ဘူးနဒီ10ဘူးလားဟလား10ဘူးလား10ဘူးလားဟိုဟာစိတ်သားဆက်သားကြောက်က9ဘူးလား73ဘူး73ဘူးဆိုတော့ဒီမှာ4ဘူးယူပြီးသားဆိုတော့9ဘူးပဲရတော့မယ်ဆက်သားကြောက်ကလည်းไลน์จ๊ะจ๋านี่ล่ะဟုတ်တယ်ဆက်သားจောက်ก็แหละจมารุ6ปูပဲย่าပါတော့มั้ยရှင်เนาะဆက်သားจောက်ก็แหละ6ปูပဲย่าပါတော့มั้ยဆက်သားจောက်ก็6ปูย่ามั้ยနောက်တစ်ခုก็တော့စိတ်ငွားစီซ้างก็တော့15ปูလောက်ย่ามั้ยเนาะစိတ်ငွားစီซ้างก็တော့15ปูလောက်ย่ามั้ยไอ้แท้มาจมาก็นักခုลงมาซีมซ้านทาไปบ่าวရှင်ตะชั่วอ่ะซีซ้านน่ะไม่ไฉ่ตาဖြစ်တဲ့တော့อม่าတို့โกไอ้ยောက်တဲ့ခါจ๋ามาပဲซีလေးลောင်းပြီးတော့มาซ้าပါရှင်နောက်တစ်ခုပြောခြင်းน่ะก็တော့จมาก็จมาရဲ့ဒီဆက်သားချောက်တို့စိတ်သားချောက်တို့ကလေကျမအချိန်နဲ့ချိန်ထားတာမဟုတ်ဘဲနဲ့ကျမကဘူးညက်ခဲ့ထားတာဖြစ်ပါတယ်နော်အဲ့ဒါကြောင့်မို့တချို့တွေကအဲဘလောက်သားလဲဘလောက်သားလဲမေးတဲ့ခါကျတော့ကျမကဒါဘူးနဲ့ထည့်ထားတာဖြစ်ပါတယ်တဘူးရဲ့ပေါက်ဈေးကိုပဲကျမပြောပေးတာဖြစ်ပါတယ်နော်ကဲအဲ့တော့နောက်တစ်ခုကတော့ကျမဒီတစ်ပတ်မှာဒိန်ချင်ပြန်ရပါပြီကျမရဲ့ဒိန်ချင်လေးပြီးခဲ့တဲ့တစ်ပတ်ကမရတဲ့လူတွေကျမဒီတစ်ပတ်မှာဒိန်ချင်လေးပြန်ရပါပြီဒါပေမဲ့အမားတို့ရဲ့စိတ်မကောင်းစွာနဲ့ပဲကျမ900လေးတော့ဈေးတက်ပြရစီရှင်ရဲ့နော်ဘူးခွန်လေးကိုဝယ်ရတဲ့ဈေးရလဲဘူးခွန်လေးက465ကျ900တိတိဖြစ်သွားပါတယ်ဘူးခွန်ရဲ့တန်ဖိုးက900ဖြစ်သွားပါတယ်နော်ကိုမတို့ဈေးလည်းမတက်ချင်ပါဘူးဒါမဲ့ကျမဈေးတဲ့ရောက်တဲ့အချိန်မှာဈေးတွေကိုမေးလိုက်တဲ့ခါမှာဟာကနေဟင်ကနေနဲ့တပတ်တပတ်ကိုအဲ့လိုလေးတွေဖြစ်သွားတာဖြစ်တဲ့အတွက်လဲကိုမတွေကိုဈေးမတက်ချင်ပဲနဲ့တက်လိုက်ရတာလေးကိုတော့နားလည်ပေးပါလို့အဲ့ဒါလေးတခုတော့ပြောချင်ပါတယ်နော်ကဲအဲ့တော့တောဝက်သားလေးနဲ့ကျမအခုစားပြပါမယ်လက်စေးရေမယူလာပေးဘူးပြောလိုက်နော်တောဝက်သားလေးနဲ့ကျမဒီမှာကျမရဲ့တို့စရာအစုံလေးနဲ့ပေါ့နော်အဲကျမစားပြပါမယ်ရှင်ဒီနေ့ကတော့အခုမီးလာတာနဲ့ကျမ like ကလေးကိုမြ мян ဆန်းဆန်းနေကျမလွှင့်လိုက်တာပေါ့နော်ဘာဖြစ်လို့လဲဆိုတော့ like ဟိုခဏခဏဆိုလို့ရှိရင်လေမီးကခဏနေပြက်သွားမှကြောက်တဲ့အတွက်ကဲအဲ့တော့ဒီနေ့ကတော့ဒီမှာပ
ဖွားဖွားကြီးကတော့အကြီးအကျယ်စားနေပြီဖိုးဖိုးကြီးကလည်းစားပြီးသွားပြီဆိုတော့အခုကျမတို့တားမိမြောက်စားပြပါမယ်ဒီနေ့ကကျမရဲ့ဒီဘက်နည်းနည်းတော့အဲဘာမြင်ဘူးလားဒီဘက်တော့ပုံစံကြည့်တာမဟုတ်ဘူးတရားလေးယူသွားတော့ဒါယူသွားတော့လာကဲကျမသားနဲ့ကျမနှစ်ယောက်စားပြပါမယ်ဒါဒီဘက်တော့ဒီနားလေးတို့လည်းမမြင်အောင်တော့လဲလိုက်သားစားတာလေးပြတယ်တော့လဲလိုက်လဲကဲကျမသားနဲ့ကျမနဲ့စားပြမယ်နော်သူစားတာကိုလေဟိုအားကြစေချင်လို့ဒါကျမသားရဲ့ပကံဖြစ်တော့လေကဲအဲ့တော့ဒီမှာတောဝက်သားလေးရတော့နှစ်ယောက်စားပါပါမယ်ရှင်နှစ်ယောက်စားပါမယ်နော်ဒီမှာတောဝက်သားလေးကိုကျမကငရုတ်သီးလေးနဲ့နည်းနည်းဆက်ဆက်ကလေးချက်ထားတယ်နော်အရင်ကြီးတော့ဆက်တာမျိုးတော့မဟုတ်ဘောနော်တောဝက်သားကိုကြည့်မယ်ဆိုလို့ရှင်ခွဲခြားသိနိုင်အောင်လို့ပြောပြပါမယ်နော်တောဝက်သားအစီမပါပါဘူးရှင်အစီမပါပါဘူးသူ့ရဲ့အခောက်ကလေးကသူ့ရဲ့အသက်ပါပဲเนาะအသားအများကြီးပဲဒါပေမဲ့အသားကတာမန်ကျမတို့ရိုးရိုးဝက်သားနဲ့မတူပါဘူးအရန်နှုတ်ညံ့ပါတယ်အရန်နှုတ်ညံ့ပါတယ်เนาะအရန်နှုတ်ညံ့ပါတယ်เนาะသူအသားကြိုက်တဲ့လူတွေအတွက်ကတောဝက်သားကလုံးဝ good share ပါပဲเนาะအခောက်လည်းအရန်ကောင်းကျမတောဝက်သားကိုကြည့်မယ်ဆိုလို့ရှိရင်ပြောပြပါမယ်เนาะတောဝက်သားကလေသူ့ရဲ့ဒီအခောက်မှာလေအဲ့ဒီအခောက်လေးကိုအမတို့ကြည့်လိုက်လို့ရှိရင်သူ့ရဲ့မွေးငင်းပေါက်ကလေးတွေကအမွေးဆုဆုလေးနဲ့ထောင်နေတာเนาะရိုးရိုးရဲ့ရိုးရိုးကျမတို့ဟိုဟာလိုမျိုးမဟုတ်ဘူးရှင်เนาะဟုတ်တယ်အမလေးသူကရှက်နေတာသူစားတာကိုရှက်နေတာဒီမှာကျမဒီလိုကျမရဲ့ဟင်းပွဲလေးကိုအနစ်ကိုစားဘူးတဲ့လူတိုင်းကသိတယ်เนาะကျမရဲ့ဟင်းပွဲအနစ်တရားလုံးဝအဲ့လိုမျိုးမိတော့မိုက်တော့လုံးဝကိုစက်သွန်စိမ့်နဲ့လုံးဝမနှံမနဲ့ကျမအဲ့လိုမျိုးလေးချက်ထားပေးတာပါเนาะဒါလေးကတော့တောဝက်သားလေးဒီမှာသူ့ရဲ့အခောက်ကိုကြည့်ပါရှင်သူ့ရဲ့အခောက်ကိုကြည့်နော်အဲ့ဒီအခောက်လေးကမမာတင်းတင်းလေးနဲ့ဒီလိုမျိုးဝင်းငင်းပေါက်ကလေးမှကြည့်လိုက်ကျွတ်ကျွတ်ကလေးနော်ဒီဥစ္စာကျမတို့ရှမ်းနေဆိုလို့ရှိရင်ဝတ်တချင်လုံးအရန်ကောင်းတော့အရန်ကောင်းတော့ပါနော်စိတ်ငွားနှကောင်းမှဆက်သားချောက်ကတော့နှကောင်းခွဲပါရှင်အပေါ်မပြောတကယ်ကိုမိုက်တာတကယ်ကိုမိုက်တာတကယ်ကိုမိုက်တာစက်သားကြောက်လို့ရှင်ပါလေဟုတ်ကဲ့မမက်ဆန်ဂျာမှာဖုန်းနံပါတ်လိပ်စာလေးပို့ပေးထားနော်တောဝက်သားကလေ15ပွဲမဲ့ရမှာဖြစ်တဲ့အတွက်ကျမအခုအချိန်ကနေစမှမလို့ကျမနာရီနဲ့ကြည့်ပြီးတော့မှတောက်လျှောက်လေးမှတ်ထားပေးပါမယ်နော်ဒါလေးကတော့ကျမအမေလုပ်ထားတဲ့ဟင်းတော်လေးဒါလေးကကျမတို့ရှမ်းဟင်းတော်လေးဒါတော့မရအောင်နော်ဒါတော့မရောက်ပါဘူးရှင်ဒီနေ့ကျမအမေရဟင်းတော်လော်ကျွေးလို့ကျမတို့ဒါလေးကဟင်းတော်ပါရှမ်းဟင်းတော်လေးပါเนาะဒါကတော့မရောက်တော့နောက်တစ်ခုပြောချင်တာကတော့ကျဲဥကစော်လေးပွဲတယ်ဟုတ်ကဲ့ပါအမရေအမโอเคရေဟိုဟာ messenger မှာပို့ထားပေးနော်အဲ့ဒါလာလို့မယ်လာခဲ့ပါအမလာခဲ့ပါရှင်နောက်တစ်ခုကလေဒီတပတ်စနေနေ့ငါနေစပြီးတော့ကျမရဲ့ဆိုင်မှာအိမ်မှာထိုင်ပြီးတော့စားလို့ရအောင်လို့ဆိုင်စဖွင့်ပါပြီလို့အဲ့ဒါလေးလည်းပြောချင်ပါတယ်နော်ဒီတစ်ပတ်ကျမရဲ့ဆိုင်မှာဟောလေနဒီမန်နူးကလေးတွဲယူခဲ့ဒီတစ်ပတ်ကျမဆိုင်မှာညနေ3နာရီကနေပြီးတော့ည9နာရီအထိစနေတနင်္ဂနွေနေ့ရက်အပတ်စဉ်ရောင်းပေးမှာဖြစ်ပါတယ်ထိုင်စားလို့ရပါတယ်အမတို့ထိုင်စားလို့ရအောင်ကျမစီစဉ်ထားပါတယ်နော်တငင်းနေတယ်အရင်လိုက်တယ်ဒီနေ့ channel ရောက်လို့ပြင်းတော်သိမ်းလေးတွေကူးလာတာနော်အိမ်ကဘာနဲ့နီးလဲဆိုတော့လေဘရင်နောင်လမ်းမပေါ်မှာရှင်ကျမရောင်းပေးမယ်ဟင်းပွဲလေးဒါကျမရဲ့ညနေကျမဆိုင်မှာရောင်းမယ်ဟင်းပွဲလေးပါဒါကျမဆိုင်မှာရောင်းမယ်ဟင်းပွဲလေးပါဟင်းမန်နူး၈မျိုးတိတိရောင်းပေးမှာဖြစ်ပါတယ်ဗိုက်စာနေပါတယ်ဆိုတော့အမလီဒီမှာစားကြည့်ပါအောင်ရှင်ကျောဝက်သားဟင်းအရင်ကောင်းဆုံးဘာခေါလဲကြည့်နောက်တစ်ခုကတော့ငချင်းပြူငချင်းပြူငါစနဲ့ကြည့်ပါနော်အရာမိုက်တော့ငချင်းပြူငါစနဲ့တ냐တိုက်ထားလာ
အရန်ဟိုမိတော့မိုက်တော့ပါရှင်ဒီမှာဟာဒီလိုလေးစားကြည့်ပါရှင်အရန်တွေကိုကောင်းတော့စားပါအောင်ရှင်ဒိုင်းရမကောင်းဘူးတဲ့ဟုတ်လားမနော်ဝမ်ဝိုင်းဒုကေမင်္ဂလာပါဝမ်ဝိုင်းသတိကေမင်္ဂလာပါရှင်ဒီမှာဒီနေ့ရောဒီမှာနော်ဒါတော့ဝက်သားတော့ဝက်သားစားလိုက်လို့ရှိရင်အရန်နုညံ့တာရိုးရိုးဝက်သားလည်းမျိုးမဟုတ်ဘူးအရန်နုညံ့တော့အရန်မိုက်တော့ငဆနေဦးလေတ냐တဲ့ငဆနေဦးခေါ်ပြီးတော့ပြုတ်ကလေးနဲ့စားအရန်လိုက်တော့ပြောပြပါလေဘာရဆိုမနေနေရင်တော်ဝက်သားလေးရတော့15ဝက်ရတော့မှာကျမပထမနေ့တည်းအော်ရာကောက်ထားတဲ့ခါကျတော့15ဝက်ပဲရပါတော့မယ်နော်ဦးတဲ့လူရပါမယ်ရှင်ငကျင်းဖြူငကျင်းဖြူတညသိကျမအိမ်မှာကိုယ့်အကိုတိုက်တာနော်တညသိငဆယ်နေရတော့မယင်အဲ့ဒါလေးရလဲ15ဝက်ပဲရမယ်ငကျင်းဖြူငဆယ်နေရတော့2000ကျပ်ပါရှင်တော်ဝက်သားလေးရတော့2000ခွဲပါရှင်2000ခွဲပါရှင်နောက်တစ်ခုကကျမဒီတစ်ပတ်မှာအဲဆက်သား6မီဖို့အဲ့ဒါလေးကလည်း2000ခွဲပါရှင်စိတ်သား6ကတော့2000ပါနောက်တစ်ခုကကျုပ်ကစောကတော့9000ကျပ်ပါရှင်ကျမမနေ့ကကြော်ညာတဲ့ Nutrimi အုပ်ကိုလိုချင်နေဆိုလို့ရှိရင်ကျမရှိမှာလေမာလိုက်ဘာလို့ဆိုစနေနေ့မှာအမတို့ဟင်းပွဲမာရင်းနဲ့တခါတည်းမာလို့ရှိရင်ဒလီကတက်တောင်လို့ကျမယူထားပေးတယ်နော်နော်မာတို့အရန်ကောင်းသားကျမ channel ရနေပြီးတော့အိမ်မှာထိုင်စားဘာတွေရလဲဆိုတော့ပြောပြပါမယ်မေဟိုကတ်လိုက်ပေးကျမအိမ်မှာစနေနေ့ညနေ3နာရီကနေပြီးတော့ထိုင်စားလို့ရမယ့်ဟင်းတွေပြောပေးပါမယ်။ကျမရဲ့နာမည်ကြီးဝက်နံယိုမာလာကျော်။ဝက်နံယိုမာလာကျော်ကျမရဲ့မြစ်ကြီးနာဝက်ကောင်တုပ်နောက်တစ်ခုကပင်လယ်စာအစုံထောင်းနောက်တစ်ခုကကျမတို့ကချင်ငါးပေါင်းထုပ်နောက်တစ်ခုကတော့လုံးဝရန်ကုန်တမြို့လုံးမှာလိုက်ရှာဘယ်မှာမှမမရှိတဲ့ကျမရဲ့ AAD ထမင်းတုပ်ပါပါမယ်နော်နောက်တစ်ခု Wellness 2 Wellness 2ပါမယ်နောက်တစ်ခုကတော့ကျမတို့မြစ်ကြီးနာမြစ်ချင်ခောက်ဆွဲကြက်ဝက်ငါးနဲ့ရပါမယ်ရှင်နောက်တစ်ခုကတော့ကျမတို့ရှမ်းမုန်တီရပါမယ်အဲ့ဒီဥစ္စာကိုကျမရဲ့အိမ်မှာထိုင်စားအနေနဲ့ညနေ3နာရီကနေပြီးတော့ည9နာရီအထိစနေတနင်္ဂနွေနေ့ရက်ကိုအပတ်စဉ်အခုရောင်းပေးမှဖြစ်ပါတယ်လိပ်စာကတော့အမတ်139ဘယင်းနောင်လမ်းမဘော36ရက်ွက်เจ้าလမ်းမတ်တိုင်အနီးရိုးရိုးလေးလက်ဖေးဆိုင်အကျော်နော်နော်လက်ဖေးဆိုင်အကျော်အဲ့ဒါကပင်လုံလမ်းကနေလာလို့ရှိရမှာနော်လော်ပီတာကနေလာတယ်ဆိုလို့ရှိရင်နော်နော်လက်ဖေးဆိုင်ကိုကြော်လာတာ ਨੇ ကျမရဲ့အိမ်ရှိမှာတက်ပင်မှာကျမရဲ့ဆိုင်းဘုတ်တက်ထားပါပြီเนาะတက်ပင်မှာကျမရဲ့ဆိုင်းဘုတ်တက်ထားပြီအဲ့တော့အမကိုလာလို့ရှိရင်ကြည်ပါဆိုင်းဘုတ်အနီရောင်နဲ့တက်ထားပါပြီเนาะအဲ့တော့ကဲအော်လာလေးအရန်တက်နေပြီဆိုတော့ကျမလိုက်ကလေးကိုပိတ်လိုက်တော့မယ်ဘာဖြစ်လို့လဲဆိုတော့လူတွေအရန်ထက်သွားလို့ရှိရင်ဟင်းပွဲတွေမရတော့မှာဆိုလို့ကျုပ်ကဆိုတော့ပွဲ50လောက်ရပါအောင်မယ်เนาะကျဲဦးဆိုတော့ပွဲ50လောက်ရပါမတော်တာယူလိုက်တော့အော်ဒါမှတ်လိုက်တော့နော်ဟိုမှာအော်ဒါအရန်တက်နေအဲ့ဟိုဟာလေးဝက်ဝက်သားကိုတိတ်ချာလေးလုပ်ပေးလိုက်ဟုတ်ကဲ့ပါမကျေးဇူးတင်ပါတယ်ဟင်းပွဲတွေရလေလုံးဝမလောက်ဘူးဒါကြောင့်ကျမကြိုပြီးတော့မှလေကြိုပြီးတော့မှအော်ဒါကောက်ထားတာဟမ်ဟမ်ဒါနော်သားရေးပေးမယ်အမ
လိပ်စာရဲ့ menu ရဲ့ဟို post မှာတင်ထားပေးမယ်ကျွန်မရဲ့ menu မှာဈေးနှုန်းမှာပါတယ်နော်တနည်းကတော့ရှာလာမတွေ့ဘူးတဲ့အမအခုလာရှာနော်ကျွန်မရဲ့ page မှာလေကျွန်မရဲ့အိမ်ရဲ့ Google Map လည်းပို့ထားပေးတယ်အမတို့အဲ့ဒီ Google Map လေးကိုနှိပ်လိုက်လို့ရှိရင်လည်းကျွန်မရဲ့အိမ်ကိုတန်းပြီးတော့ရောက်တယ်ဒီအလေးနဲ့အချင်းဖြူငဆက်နယ်လေးနဲ့ဟော့လိုလေးထည့်ပြီးတော့ဟော့လိုလေးစားအရန်ကိုကောင်းတော့မနေလာတယ်ဘာပြောရလဲအမကြီးကျေးဇူးတင်ပါတယ်အမတို့အားကျွန်မလိုက်ကလေးပိတ်လိုက်တော့မယ်နော်အခုလဲဆိုတော့အော်ဒါလေးရန်တက်နေပြီဆိုတော့ခဏနေကြလို့ရှိရင်ဟင်းပွဲရဲ့ထက်ကုံမှာဆိုတော့ကျမတော့ဒီနေ့ကတော့အရန်နေကိုစားပြစ်လိုက်ပြီနော်ကျေးဇူးပါအမတို့ကောမန့်လေးမှာရေးထားပေးပါမယ်နောက်တစ်ခုကလေအိမ်ရှိကဖြတ်ရှာတာတဲ့နှစ်ခါရှိပြီလေအမရေအိမ်ရှိမှာစိုင်းပုတ်လေးတတ်ထားတဲ့အခုကျမတစ်ပင်မှာစိုင်းပုတ်လေးတတ်ထားတယ်နော်မနော်တတ်ထားတယ်နောက်တစ်ခုကလေအိမ်မှာပြီးခဲ့တဲ့တစ်ပတ်ကလေအိမ်မှာလာယူမယ်ဆိုပြီးတော့မှလေအမ၂ယောက်၃ယောက်ကလေဟိုဟာလာမယူလာမယူအိမ်ရှာမတွေ့တာလားဘလို့ဖြစ်လို့လဲတော့မသိဘူးเนาะဘလို့ဖြစ်လို့လဲတော့မသိဘူးဘိုက်တောင်စားလာပါပြီမမရေးတဲ့အမလေးကြွေးချင်တာအရန်တော့အိမ်ကြီးတို့ကတော့လာဝင်စားအခုဒီမှာစားလို့ရတယ်အရန်ကောင်းတော့တော့ဝက်သားရဲ့အခောက်ကိုစားရတာဘာမှမတူဘူးအဲ့တော့မိတော့မိုက်တော့အဲ့တော့ဒါပဲနော်ပဇွန်တောင်မြို့နယ်က3500ပါအမ3500ပါရှင်3500ပါနော်ကဲအဲ့ဆိုပိတ်လိုက်တော့မယ်နော်စားလိုက်အောင်မယ်နော်